မ်းသာပါတယ်လို့ပြောတယ်ဒါပေမဲ့ဟိုကျွန်တော်တို့ရဲ့တကယ်အန်ဒီမှာပန်းနိုင်တာမဟုတ်ဘူးเนาะကျွန်တော်တို့အသက်အရွယ်ကြီးသွားတဲ့ဒီကျွန်တော်တို့ဒီလိုအခြေအနေဘယ်လောက်ဒီဆက်ပြီးလုံနေနိုင်မလဲထိန်းထားနိုင်မလဲပဲကျွန်တော်တို့ရဲ့တကယ်အစ်စ်အမှန်လို့ပြောရမှာဒီလိုမျိုးအခြေအနေမျိုးကျွန်တော်ပြိုင်ပွဲတော့ကကြုံခဲ့ဘူးတယ်အဲ့ဒီအချိန်တော့ဒီလို social media ရဲ့မရှိသေးဘူးเนาะ7နှစ်ဝင်းကျင်တော့လေဝမ်းသာပါတယ်ဟောသူတို့ပြောတယ်ပဲကျွန်တော်ထပ်တူဝမ်းသာပါတယ်ဒီကားအပေါ်မှာတော့ဝမ်းသာပါတယ်လို့ပြောပြဒါပေမဲ့ဟိုကျွန်တော်တို့ရဲ့တကယ်အန်ဒီမှာပန်းနိုင်တာမဟုတ်ဘူးနော်ကျွန်တော်တို့အသက်အရွယ်ကြီးသွားတဲ့ဒီကျွန်တော်တို့ဒီလိုအခြေအနေဘယ်လောက်ဒီဆက်ပြီးလုံနေနိုင်မလဲထိန်းထားနိုင်မလဲပဲကျွန်တော်တို့ရဲ့တကယ်အစ်စ်အမှန်လို့ပြောရမှာနော်အဲ့ချိန်ကြီးအများကြီးလောက်အောင်ဒီကားလေးဒါလေးကဒါအနည်းငယ်ကားလေးဒါနဲ့လည်းတိုက်ဆိုင်ဖြစ်ရလို့ကြားရတယ်နည်းနည်းတော့ပြောပြပါဟုတ်တယ်ဟိုကျွန်တော်လည်းရဲကောင်တိုင်းပဲတကယ်တော့ရဲကောင်တက်တော့ကျွန်တော်နည်းနည်းပိုပြင်းမယ်တယ်ဒီကားရဲ့ကာရိုက်တာမှာဟိုအရင်ကျွန်တော်နဲ့ကွဲထွက်နေတာမရှိပါဘူကရိုက်တာနဲ့ပတ်သက်ပြီးအမှန်တရားတော့ဟိုအဓိက16နှစ်ဖြစ်နေတာပေါ့နော်အဲ့ဒါပါပဲကျန်တာတော့ကျန်တာတော့ထွေထူးမရှိပါဘူးဒီက16နှစ်ဖြစ်တာတော့ကျွန်တော်မကြိုက်ဘူးဒီလိုကတော့လေအခုဒီမကြိုက်ဘူးတော့ဟိုတကယ်လည်းတော့ရှိတယ်ဒါပေမဲ့ဒီဆက်ပုံကတော့ဘယ်နဲ့အားပေးတာပေါ့ဘယ်လိုမျိုးလဲဟုတ်တယ်တိတ်မကြိုက်ဘူးဆိုတော့ဓာရီပဲကြိုက်နေတာကျွန်တော်အစအဲ့ဟိုတရားအဖြူအစိမ့်ပေါ့တော့ကျွန်တော်မြန်မာအကြောင်းပေါ့ဟိုကဘိုးအကြောင်းပဲပြောရမှာပေါ့အဲ့ကျွန်တော်အဲ့ဒါကြီးလည်းကြိုက်ထားတော့တိတ်ရိုက်ချင်နေမရှိတော့ဘူးပြပြစိတ်ပြက်လာအကြောင်းသားကလည်းဒါပေမဲ့ဒီကားပြီးရင်ကျွန်တော်လွတ်ပြီလို့ထင်တာတကယ်လွတ်သွားတဲ့ကားကြမှာအကုန်လုံးသဘောကျကြတော့ကျွန်တော်ဝမ်းသာပါဘူး28နှစ်မှာကျွန်တော်အစိုးရကြီးကလည်းလူကြီးရုပ်လည်းပေါ့နေပါအောင်အဲ့တော့ဟိုရုပ်ပိုင်းဆိုင်ရာနဲ့ပတ်သက်လို့တော့ပြဿနာမရှိဘူးဒါပေမဲ့စိတ်ပိုင်းဆိုင်ရာမှာဆိုတော့ကျွန်တော်အရင်ကလေးလိုတော့မနေတယ်ဘူးအဲ့ဒါတော့ပြဿနာပေါ့နော်ဒါပေမဲ့ပေးထားတဲ့ကာရိုက်တာတွေကအမာတွေအေးပဲဖြစ်နေရောကျွန်တော်လောရတာတော့ဟိုတက်တောင့်တက်တာရှိပါဘူးဟုတ်ကဲ့ဝေးလောက်ပါလေလဲတော့ပြန်ပါဦးဒီနေ့အတန်ကြာတော့ကာရိုက်တာလာပြီးပေါ့ဆိုတော့ဒီနေ့ကလည်းရှိတယ်မမျော်လင်းတော့ဒီကဘာဖြစ်လာမှာမဟုတ်ဘူးလို့ကျွန်တော်လွင်ပေါင်းတဲ့သူတော်အမြဲပြောတယ်သူတို့နှစ်ယောက်ကကျွန်တော်အတွက်ကျွန်တော်ညီတယ်လို့ပဲကျွန်တော်အရင်ချစ်တဲ့လူပြောတယ်သူတို့နှစ်ယောက်ကမဟုတ်ဘူးကိုကြီးဒီကပေါ့မှာလို့အမြဲပြောတယ်အခုတကယ်တမ်းကျတော့ကျွန်တော်အိမ်မက်တကယ်ဖြစ်လာမှာမဟုတ်သူတို့နှစ်ယောက်အိမ်မက်တကယ်ဖြစ်သွားတာအဲကျွန်တော်ကရောပါတာဟောလူတယောက်ကတော့ရွေ့နေတော့ရွေ့ပါပဲကျွန်တော်ဆဲလို့လည်းမတတ်မှတ်ပါဘူးကျွန်တော်ဒီလူမျိုးအခြေအနေမျိုးကျွန်တော်ပြိုင်ပွဲတော့ကြုံခဲ့ဘူးတယ်အဲ့ချိန်တော့ဒီလို social media ရဲ့မရှိသေးဘူးနော်7နှစ်ဝင်းကျင်တော့လေဒီလောက် Facebook လည်းတွင်းတွင်းချင်းမသုံးသေးလို့ဒါဒီလူမျိုး media လည်းအရင်မများသေးဘူးဒါပေမဲ့အဲ့ချိန်တွေမှာလေးလည်းရှိခဲ့တယ်ဒါပေမဲ့အဲ့ဒါကျွန်တော်တို့သင်ခန်းလာပဲအဲ့ဒါတွေကတစ်ချိန်ကျရင်ခဏပဲမေးမိန်ပြောပွဲပါအဲ့တော့ကျွန်တော်ခဏကစကားပြောပါသေးတယ်ကျွန်တော်တို့ရဲ့အသက်အရွယ်တွေကြီးရည်ဒီလိုအရာတွေဘယ်လောက်ဆက်ထိန်းထားနိုင်မလဲကကျွန်တော်တို့တကယ်ကျွန်တော်တို့ဘန်းနိုင်ကျွန်တော်တို့အောင်မြင်မှုဖြစ်မှာပဲနော်ဟုတ်ကဲ့ဟုတ်ကဲ့ဒါကဲပဲကျွန်တော်တို့နဲ့လမ်းခွဲရစင်အဲ့ဒီကနှစ်နာရီရိုက်ကကျွန်တော်အားကျုံးမှန်တဲ့လောက်လာတာတကယ်တော့ကျွန်တော်အရန်ငိုတဲ့နေရာကြီးရှိရဒါပေမဲ့အပုံလုံးရအောင်ဆိုပြီးလုံရင်းလုံနေကျွန်တော်တော့ပြိုင်းလာပြိုင်းလာပြီးတော့ဒါပေမဲ့စိတ်ကြိုက်တော့မဖြစ်သွားဘူးဒါပေမဲ့အိတ်စင်းလေးကထွက်လာတော့ပေါင်းပါတယ်အဲ့ဒါကျွန်တော်တို့အမတ်တရားဖြစ်လုံးစင်းပဲဘာလို့လဲဆိုတော့အဲ့မှာကျွန်တော်တို့တကယ်ချစ်တာပေါ့တကယ်ချစ်တာအဲ့တော့တကယ်ရောက်တယ်လေအမေတို့လည်းခွေးပြီးတော့မပြောခမထွက်လို့ပါကွာအမေတို့ရဲနေခင်ဗျာရဲနေချစ်ပါဒါကျွန်တော်တို့တွေအိုမင်းသွားတဲ့အထိကျန်နေမဲ့အမတ်တရတခုပဲလို့ဟိုအောင်မြင်မှုတခုတည်းထက်လေဒါចောင်းသားကားဖြစ်နေရောလေမဟုတ်ဘူးအဲ့တော့ကျွန်တော်တမရိုက်တော့ဘူးကျွန်တော်ပြိုင်မပြိုင်တဲ့အချိန်မှာကျွန်တော်ရှေ့မှာလဲစီနီယာရရှိတယ်အဲဒီတိုင်းပဲဟိုပြိုင်ပြီးသွားရတယ်ပြီးရင်အဲ့လိုပျောက်ွယ်သွားရတယ်အဲ့ဒါများကြအဲ့ဒါကျွန်တော်တို့တာရကဖြစ်တယ်ဆိုတော့ကျွန်တော်ပြိုင်တဲ့အလဲမှာလဲငါလဲဒီလိုပဲဖြစ်မှာဆိုတော့ကျွန်တော်တည်ပြီးသား
တော့တနည်းနည်းလောက်ကတော့ဆိုးလိုက်သေးတယ်။2015 16လောက်မှာချင်းလုံးမဆိုးတော့ဘူး။ကျဲလာတယ်။အရင်မျက်နှာနာတဲ့လူလောက်ပဲကျွန်တော်ဆိုးတော့အဲ့မှာဆိုလို့ချင်းလက်ထဲမှာပတ်စံ3-4လောက်ပဲကျရင်တော့ကျွန်တော်10ခန်းရရပွဲလိုက်မဆိုးတော့ဘူး။အဲ့ဒါကနောက်သူများသချင်းနဲ့ဟောပတ်စံမရှာတော့ဘူး။ပြီးရင်ငါအမှုပညာနဲ့ငါရက်တည်မယ်ဆိုရည်ရည်အတွက်လည်းကျွန်တော်အဲ့ဂျားထဲမှာအချာကြီးပဲ gap ဖြစ်သွား။အဲ့မှာကျွန်တော် music နဲ့ပတ်သက်တာကိုပိုလေ့လာရတယ်။ကျွန်တော်တော့ပို့ပြီးတော့အဲ့ဒီအချိန်မှာအရင် struggle လောက်ကတော့လေကျွန်တော်တို့ပို့အဆင်ပြေသွားပြီလို့ထင်တယ်ကျွန်တော်ရွေးချယ်ခဲ့တာဘယ်တော့မှမမှားဘူးကျွန်တော်အဲ့ဒါကိုကျွန်တော်အမေကိုလည်းတည်တည်ကြတယ်ကျွန်တော်တကယ်ချင်းနေကျွန်တော်မှားနေရလို့ပြောလို့ရအောင်ကျွန်တော်တည်တည်ကြတယ်ကျွန်တော်ဘယ်တော့မှမမှားဘူးဆိုတော့ဆိုတာအဲ့ဒါကဘာလို့ချက်ကောင်းနေလဲဘလောက်တောင်မှတက်တိုင်းပြီးတော့နေပြီးတော့ဒီမြို့ကြီးတော့ပြရမစက်ငါတော့6လောင်းထည့်ပြောလိုက်တော့ရှင်းရတော့မယ် grandma ဘောအဓိကကျွန်တော်ဆိုလိုချင်တာကလေငါတော့6လောင်းမကားလို့ကျွန်တော်တကြမ်းမှမရှိလေကျွန်တော်တို့ကချင်းစားရင်ရပဲဟိုဘုနာပြောသူကကျွန်တော်တကယ်ချင်းနေတယ်မရှင်းတန်းကျွန်တော်အဲဒါကြောင့်မလို့ကျွန်တော်စပြီးပြန်ကျွန်တော်ကိုကျွန်တော် rebound လုပ်တဲ့အချိန်မှာကျွန်တော်ချင်းနေပဲရေးတာမဆိုးဘူးအားလုံးဟိုတိမဲ့လူတွေလည်းတိလိုက်မယ်မတိတဲ့လူတွေလည်းရှိတယ်ကျွန်တော် artist တွေရဲ့ချင်းနေပဲရေးတော့တာပြီးတော့ကျွန်တော်အဲ့လူတွေရှိထွက်လာတာတွေတိတ်မကြိုက်တော့အဲ့ဒါတွေကခဏနေလို့ရှိရင်လည်းစိတ်တရားတွေပဲအဲ့တော့ကျွန်တော်အနောက်မှာပဲဟိုတချင်းနေဖန်နေရများတယ်တချို့တွေကတိကျမှတိမှကျွန်တော်ဒီနေ့အတွင်းမှာမှမဟုတ်ဘူးလွန်ခဲ့တဲ့2018တို့ပါတော့ဆက်ပေါ်အဲ့လောက်တည်းကျွန်တော်ရုပ်ရှင်တချင်းနေနဲ့ပတ်သက်တဲ့ဟာတွေအများကြီးလုပ်နေတာတီးတာဖြစ်ဖြစ်ဂျေးတာဖြစ်ဖြစ်ဆိုတာအဲ့တော့နည်းသေးတယ်နောက်ပိုင်းမှာကျွန်တော်စိတ်စိတ်လေးဆိုတာအခုနောက်ပိုင်းတော့ပိုလုံးမဲ့ဟာတွေရှိရယ်ကျွန်တော်လုပ်နေတဲ့အမှုပညာလမ်းကြောင်းနဲ့တွေ့ပြီးမဲ့ဟာတော့ကျွန်တော်ထမင်းငှက်ဟင်းကလုံးမှာမဟုတ်ဘူးအခုကျွန်တော်ဒီလိုဒီဇိုင်းကနေပြီးတော့ဟိုလမ်းပေးရဒီဇိုင်းပြောပါလဲကျွန်တော်နောက်ဆုံးပါမယ်ကျွန်တော်အဲ့တိုင်းပဲဆက်ရနေတယ်ဆိုတော့ကျွန်တော်လည်းလုံးဝတုံညနေစပြီးတော့လည်းအချင်းတွေတခုရောက်သွားပြီးတော့ကျွန်တော်တုံညပြန်ဖြစ်တာပဲဆိုတော့ဒါတွေကလေပတ်နေတာဒါပေမဲ့နောက်ဆုံးទីလိုက်ရတာတခုကတော့ကိုယ်ယုံကြည်ချက်နဲ့ကိုယ်အိမ်မက်အတိုင်းသွားတာအကောင်းဆုံးပဲအဲ့ဒီအရာကကျွန်တော်တို့ပို့ပြီးတော့အခြေခံမယ်လို့ထင်တယ်ကိုယ်ဖောင်ဒေးရှင်းမဟုတ်တဲ့ဟာတွေမှာကိုယ်နဲ့အဝင်ဝင်ကြမဖြစ်တဲ့ frame ထဲမှာဝင်နေနေရပြဿနာပဲပြီးရင်ကျွန်တော်အဲ့လိုမျိုးဝင်လင်းပြောလို့ရှိရင်ကိုယ်ပုံမဟုတ်တဲ့အရာတွေကျွန်တော်သိမလို့ချင်ဘူးကိုယ်ပုံမဟုတ်တဲ့အရာတွေလေဖန်ဆောင်ပြီးကျွန်တော်လည်းမလုံနိုင်ဘူးဟုတ်ပါဘူးချစ်တဲ့ပရိသတ်တွေအားလုံးတော့ပြောရမလို့ပါကျွန်တော်ချစ်ပြီးသားပါအဲအထူးသဖြင့်ကျွန်တော်အဲ10ခုနှစ်တခုကြောကြောအားပေးတဲ့ပရိသတ်တွေပြီးတော့ကျွန်တော်ဘာမှမဖြစ်ခင်တည်းအားပေးတဲ့ပရိသတ်တွေပရိသတ်ဆိုတော့အဲတော့ပရိသတ်ကတငယ်ချင်းပရိသတ်တို့တော့အဲ့လိုမျိုးဒီကစီနီယာဂျူနီယာတွေတို့အဲ့ဒါလေအားလုံးကျေးဇူးတင်တယ်။နောက်အခုမှဒီကားမှာမှရဲခေါင်းဆိုပြီးအားပေးရဲ့နောက်ဆုံး latest fan တွေပေါ့။အားလုံးကျေးဇူးတင်တယ်။အားလုံးချစ်လဲချစ်တယ်ပြီးတော့ဒီမီယာရဲ့အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်။